အားလုံးမင်္ဂလာပါ my sign မှာ page ကနေပြန်လည်ကြိုဆိုလိုက်ပါရရှင့်ကျမတို့ဟန်ဒီထက်တက်ပါဒီတစ်ခါ career and sign interview session လေးမှာပါထားတဲ့သူကတော့စမ်းသစ်တဲ့ Nordico ရေခောက်ဆွဲကိုတီထွင်ရင်းနဲ့ KBZ ကပေးရတဲ့ Entrepreneur of the Year 2019ကိုရရှိခဲ့တဲ့မတ်မြတ်ဖူးဝေကို interview လေးမေးသားမှာဖြစ်ပါရရှင့်မင်္ဂလာပါမင်္ဂလာပါညီမလေးပထမအဆုံးအနေနဲ့ဒီ2019မှာပေါ့နော် KBZ ကပေးရတဲ့ဒီ Entrepreneur of the Year 2019ပေါ့နော်ရသွားတဲ့ Congratulations ပါလို့ရပါတယ်ကျေးဇူးပါညီမလေးဟုတ်အရင်ဆုံးအဓိက Nudi နဲ့ရခဲ့ရပါတော့ Nudi ခောက်ဆွဲနဲ့ဒီ Twin Set တက်ပြီးရောရခဲ့ရဆိုတော့ Nudi ခောက်ဆွဲအကြောင်းလေးရပြီးတော့အမဒီစုရဖြစ်ခဲ့တဲ့အကြောင်းလေးဆက်ပြပြပေးပါဦးရှင်Nudi အကြောင်းလေးရဆိုတော့Nudi ကတော့အဓိကဘာကိုကိုစားပြုထားလဲဆိုလို့ရှိရင် Nudi ကမတို့ရဲ့အဓိက signature ကိုခောက်ဆွဲအဓိကကိုစားပြုထားတယ်အဲ့ဒီကိုကိုခောက်ဆွဲကမတို့လက်ရှိထပ်ပြီးတော့ဆင့်ပွားပြီးတော့ထုတ်ထားတယ်ကိုယူကပဲအဓိက base ယူပြီးတော့ထုတ်ထားတဲ့ထမင်းမောင်းလို့မတို့အများကြီးထပ်ပြီးတော့ခွဲလာတယ်အဓိကတော့ topping အမျိုးမျိုးနဲ့ရွေးချယ်ပြီးတော့စားလို့ရတယ်နောက်သူ့ရဲ့ sauce ကလည်းမတို့ရဲ့ဒီမြန်မာလူမျိုးတွေအရင်ကြိုက်တဲ့ငပိတောင်ပေါ့အဲ့ဒီဥစ္စာနဲ့မတို့တွဲပြီးစားလို့ရတာပေါ့အဲ့အဓိကတော့ Nudi ကအဲ့ဒါပဲစူရခဲ့တာနဲ့ပတ်သက်ပြီးတော့အဲ့မလေးမောင်မိရပြန်မောင်ငယ်ပုံမိရလားဟုတ်ကဲ့ဟုတ်အဲ့မနက်မြောက်အမောက်တော့က preparation time လုံးဝမရှိဘူးမနက်မြောက်ကဒီမြန်မော်တော့ကနေပြီး organize လုပ်တဲ့ပွဲတွေဆိုတာလည်းအမတခါမှမသိခဲ့ဘူးဘာဖြစ်လို့လဲဆိုတော့အမဒီ design စဖွင့်စဉ်ကာလကလေးအမကိုယ်တိုင်ပဲ design မှာဘယ်လိုပြောရမလဲခန္ဓာဘောင်းစွာဝင်ပြီးကိုယ်ကိုယ်တိုင် emphasize လုပ်နေရတဲ့ stress ချိန်မှာအမလုံးဝဒီအပြင်ဘက်ကိုလည်းမရအမက knowledge လည်းနည်းနည်းတော့နည်းခဲ့တယ်ပေါ့နော်အဲ့ဒီအချိန်မှာဆိုတော့ဒီပွဲတွေလည်းမသိခဲ့ဘူးဖြစ်ချင်တော့တရက်မှာဒါအမရဲ့မြို့သားကနေပြီးတော့ဒီကဲဒီမှာရှင်းထားတာတော့တွေ့ရ KBZ ပေးရ KBZ ကနေပြီးတော့ဒီ Entrepreneur of the Year ပေးမယ်ဆိုရယ်ပွဲလေးရှိရယ်ပေါ့နော်အားလည်းဝင်ပြိုင်ကြည့်ပါလားဆိုပြီးတော့အမအမစင်ညာသူရုံးရနေမှာလှမ်းပို့ပြီးတော့အမကကြည့်တော့ဟဲ့ဒိတ်ကပြီးတော့မယ်အမကတော့14ရက်နေ့ထင်တယ်14ရက်နေက final date သူမကလှမ်းပို့တာ13ရက်နေ့အဲ့ဒါနဲ့ okay အဲ့တော့ဘာပြောစိတ်မှာတော့ပြန်ရင်စိတ်ဖြစ်သွားတယ်ဘာဖြစ်လို့လဲဆိုတော့အမနဂိုရဲကလှုပ်လာတာဒီဒီအားလုံးရဲ့အမြင်မှာတော့ຫນူလို့ပြောလိုက်ရင်ကော်ရီခောက်ဆွဲဆိုင်လို့မြင်ကြရတယ်ဒါပေမဲ့အမတော့ကတော့ຫນူဒီကကော်ရီခောက်ဆွဲဆိုင်မဟုတ်ဘူးຫນူဒီဒီ brand ပဲလက်ရှိ local အတွင်းမှာလုပ်ပေးနေတဲ့ local branding တစ်ခုပဲညီမလေးအဲ့ဒီအတွက်ကြောင့်မို့လို့လူတိညာလေးလေးဒါအမအတွက်ကဒီ brand လေးကိုလူတိစေချင်တာအမရဲ့အဓိကဆန္ဒလေးအဲ့လိုမျိုးဆိုရခါကျတော့ဒီပြန်မွေးလို့တော့ဝင်ရှင်နေဆွဲဆန္ဒအရင်ဖြစ်ခဲ့တယ်အဲ့ဒါပဲအမဒီ14ရက်နေ့ပေါ့နော်အဲ့ဒီနေ့မှာအမဒီမြန်မော်ကဒီသူတို့ကြေညာထားတဲ့သူတို့ website တွေကိုအမဝင်ပြီး email ပို့လိုက်တယ်ပေါ့နော်အဲကျွန်မဝင်ပြန်ချင်လို့ပါဟိုဒါပေမဲ့ကျွန်မတိတဲ့အချိန်ကလည်းအရင်နောက်ကြနေပြီ last minute ဖြစ်သွားတဲ့အတွက်ကြောင့်မို့လို့ကျွန်မလည်းလေးက extend လုပ်ပေးလို့ရမလားဆိုပြီးတော့အမထပြီးတော့စုံစမ်းကြည့်လိုက်တဲ့အချိန်မှာသူတို့ဘက်ကလည်း okay အချိန်တော့ပေးနိုင်တယ်3ရက်ပေါ့သူတို့ကဒီမှာမင်းပို့ပေးဆိုတာနဲ့အဲ့ဒါအမဝင်ပြန်ဖြစ်သွားတာဟုတ်အမပြောစလားဆိုတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်နောက်တစ်ခုကညီမစိတ်ဝင်စားတာဒီ Nudi မှာဆိုလို့ရှိရင် KBZ ပေးပေါ့နော် cashless နဲ့ပေးလို့ရတယ်ဆိုတာလည်းကြားတယ်ပေါ့ဟုတ်ညီမလေးဟာဘယ်လိုစဉ်းသွင်းခဲ့လဲပြီးတော့ဘာဖြစ်လို့ဒီလိုမျိုးစဉ်းသွင်းခဲ့ရလဲပေါ့အဲ့ဒါလေးလည်းပြပြပေးပါဦးရှင်ဟုတ်ဘာဖြစ်လို့စဉ်းသွင်းခဲ့လဲဆိုတဲ့အခါကျတော့ညီမလေးအမနိုင်မြောက်ရဲ့အမတို့ရှိမှာငကိုရဲအခက်ခဲရပါလဲဆိုတော့အမတို့ဆိုရင် value တေးရောက်တာကွာအဲ့လိုဆိုတဲ့အခါကျတော့ဘာပဲပြောဟိုဘယ်လိုပြောရမလဲအကျွေအန်းရတဲ့အခက်ခဲအရင်ရှိတယ်အဲ့ဒါတစ်ချက်ဆိုအမနိုင်မြောက်ရဲ့အမတို့မှာလာစင်လာစင်ဘန်ဒီမှာလိုက်ပြီးအကျွေလိုက်လဲရတယ်ဆိုတော့ customer တွေကကိုယ်ညီလာပြီးတော့ cash ပေးတယ်ဆိုတဲ့အချိန်မှာဒီအကျွေလေးရတယ်အခက်ခဲတကယ်အရင်ဖြစ်တယ်ပေါ့နော်နောက်တစ်ချက်ကကျတော့လေအခုနောက်ပိုင်းဆိုညီမလေးလည်းကြားမှာပါဒီငွေဆက်ကိုအတူတွေထွက်တယ်တို့နောက်အရင်ကိုစုပ်ပြီးတော့ဒါဘန်ဘက်ကလည်းတေချာစီစဉ်လာတယ်ပေါ့မဟုတ်ရင်လည်းကြောက်တယ်ဘာဖြစ်လို့လဲဆိုတော့ကိုယ်အနေနဲ့လည်းဒါကိုဘယ်လိုပြောရမလဲကိုဒီဝန်ထမ်းကလေးတယောက်ကမသိဘဲနဲ့ယူလိုက်ပြီဆိုကိုတော့ကဆုံးရှုံးမှုတစ်ခုပဲလေအဲ့ဒီခါကျတော့ဟိုဒီပြဿနာကိုဘယ်လိုဖြေရှင်းရမလဲဆိုတော့အမအငြင်းစဉ်းစားခဲ့တယ်အဲ့တော့ဖြစ်ချင်တော့ဒီ KBZ ပေးစပေါ်လာရဲဆိုတာကဒီပဝင်းချင်မှလည်းတွေ့လာတယ်ဆိုင်းတော်များများမှလည်း KBZ ပေးဆိုဆိုင်းမို့လို့မြင်နေချိန်မှာအမစုံစမ်းကြည့်ရပေါ့နော်ဒါဘာအသေးပဲလေပေါ့နော်ဒါတရားသည်ဘာအတွက်တုံးကြတာလဲဘယ်သူတွေတုံးကြတာလဲဘာထောက်ကူဖြစ်လဲဆိုပြီးအမရမ်းသိချင်ခဲ့တယ်အဲ့နဲ့ပဲဒီအမအလုံးလုံးနေကြဒါအမငွေတွေပါတယ်စုနေကြဖန်အမဖုန်းဆက်ကြည့်ရပေါ့နော်အကေဘီဆက်ပေးနေပတ်သက်ပြီးတော့ကျွန်မစိတ်ဝင်စားပါတယ်အဲ့တို့ကြောင့်မလို့ဒါနဲ့ပတ်သက်ပြီးမှကျွန်မကိုရှင်းပြလို့ရမလားဆိုတော့သူတို့ဘက်ကရောက်လာပြီးတော့အမကိုရှင်းပြအမစိတ်ဝင်စားတယ်ဘယ်ဆိုတော့ညီမလေးရဲ့ဒီဖုန်းတစ်လုံးရှိုံနဲ့ဒီဖုန်းသုံးတက်တဲ့လူတိုင်းကသူ့ပထမဆောင်စားစပြီးစိတ်ဝင်စားတဲ့အချက်တစ်ခုကဖုန်းသုံးတက်တဲ့လူတိုင်းအတွက်သုံးရတာအရင်အဆင်ပြေဘာဖြစ်လို့လဲဆိုတော့ညီမလေးQR code ကို scan ဖတ်လိုက်ရုံနဲ့တကယ်ကိုဒါကိုယ့်ရဲ့ pay system ကပြီးသွားပြီ။ကိုပေးချင်တဲ့ငွေမောင်းကိုရိုက်ထည့်ပြီးပေးရုံပဲဆိုတော့တုံးတဲ့လူအတွက်ကောလက်ခံလူအတွက်ကောအရန်ကိုအဆင်ပြေတယ်။နောက်တစ်ချက်ကကြတော့အမတို့ဒီမှာငွေပေးငွေယူပေါ့ cash ကိုကင်ပြီးတော့ငွေပေးယူစရာလည်းမလိုတော့ဘူးဆိုတော့ဒါမှမဟုတ်ဒါအမတို့တက်ကအရန်အကျိုးရှိရညီမလေးကဒီငွေကြေးထိန်းသိမ်းရတဲ့ပြဿနာရောနောက်တစ်ခါကျတော့အမတို့ဆိုလည်းနေ့စဉ်ပေါ့ဒီ cash ကိုဘန်တော်တော်အဲ့ရတဲ့ပြဿနာရှိရယ်။အခုကကျတော့ဘာပြီးတော့ဒီပြဿဒီအခက်အခဲတစ်ခုကိုလည်းဖြေရှင်းပေးလိုက်တယ်လို့ဖြစ်သွားတယ်ဆိုတော့နောက်တစ်ချက်ဒီချက်ပိုကောင်းတာအမရဲ့ဒီ account လို့လည်းအမငွေလွှဲပြီးထည့်လို့ရတယ်ဒီဒီစားပီးရရနေဆိုတော့မတော်ကအရင်အကျိုးရှိတယ်ဆိုတော့အဲ့ဒါပဲမှစပြီးတော့စိတ်ဝင်စားပြီးစသုံးပြခဲ့တာပါညီမလေးဟုတ်ဒါဆိုလို့ရှိရင် customer တွေအခု3ခဲ့တလောက်ပေါ့နော်ဒီ customer တွေနဲ့ဆိုဆိုဘယ်လိုမျိုး benefits တွေရခဲ့တယ်ပေါ့အမအနေနဲ့ဟိုဒီလာပြီးစသုံးနေသူတွေ
ပတ်စံမှုကြီးရဲ့အခါမှာဘယ်လိုမျိုး benefit တွေရခဲ့လဲ။အော်ညီမလေးတခါလေကြတော့လေဘယ်လိုပြောရမလဲတချို့ဆိုလို့ရှိရင်ကအမတို့ဂျုံမှုတွေအရင်ကဒီ KB set ပေးမရခင်တော့ဆိုလို့ရှိရင်အာဘယ်လောက်ကြရလဲပေါ့ဟိုတချို့ကြတော့လေအတိအကျလူလာညီမလေးဒါပေမဲ့တခါလေကြတော့ကိုဒီရောက်သွားပြီးတော့မတို့နေနေကြ commercial test တွေပါလေရှိရအစွန်းထွက်တွေပါတော်များဟာအစွန်းတော့ခဏလေးတော့လက်ထိပ်မှာ ATM set ရှိလားမသိဘူးကျွန်တော်ထုတ်လိုက်အောင်မယ်ဆိုတဲ့အခါမျိုးကြတော့ဟိုကိုလည်းအားနာရတယ်ဟို customer အနေနဲ့လည်းအဆင်မပြေဘူးပေါ့အခုကြတော့ဟာအမကျွန်မ cash မပါဘူးအဲ့တော့ကြောင့်မလို့ဒီ KB set ပေးနဲ့ပေးလို့ရလားလို့မြင်တဲ့အချိန်မှာဒါမတို့ဘက်ကလည်း okay ဆိုတော့အရင်အဆင်ပြေသွားတယ်ဘာဖြစ်လဲဆိုတော့မမောက်ခတ်ဘူးလေညီမလေးဒီ inner line လေးဖွင့်ပြီးတော့ scan ဖတ်လိုက်ရုံနဲ့ပဲဒီသူပေးချင်တဲ့ငွေပေါင်းကအမတို့ရှိရလက်ခံမိသားဆိုတော့နှုံးတစ်ဖက်တော့အရင်အဆင်ပြေတယ်ဟုတ်ကဲ့ဒါဆိုရင်ဒီတခြားဆက်တောက်ဆိုင်နေနေတော့ဒီ KB set ပေးကိုဘယ်လိုမျိုးတင်းစီခြင်းလဲပေါ့အဲ့ဒါလေးတော့အကျဉ်းနဲ့ပေးပေးပါအောင်ဟိုပါပေါ့ဒီ KB set ပေးနေပတ်သက်ပြီးတော့ဒါဆိုင်သမားတွေအနေနဲ့ကလည်းတကယ်သုံးကြည့်ပါအခက်ခဲတော်တော်များများကိုအဆင်ပြေပေါ့ဘာလို့လဲဆိုညီမလေးခုနကမမပြောသလိုပဲဒီငွေကြေးထိန်းသိမ်းမှုအပိုင်းမှာအပြင်ကိုနောက်တစ်ချက်ကကြတော့ဒီအကျွေးပါညာခက်ခဲတဲ့အပိုင်းမှာလည်းအရင်အဆင်ပြေတယ်အဲ့တော့ကိုယ့်ရဲ့ဒီဘယ်လိုရမလဲအရောင်းကုန်ပါပေါ့ဒီငွေကြေးတစ်ခုကိုမတို့အနေနဲ့ပြန်ပြီးသိမ်းနေဆိုရင်ကဘဏ်ကိုတိတိတစ်ခေါက်သွားစီရမှာတော့အချိန်ကုန်လည်းတတ်တာလူပင်ပန်းလည်းတတ်တာအဲ့ဒီပြင်ကိုခုနဒါပေမဲ့နှုံးတစ်ဖက်ခါတော့ပူပေါင်းမှရမယ်ညီမလေးဘာဖြစ်လို့လဲဆိုတော့တေချာရာကစိုင်းနေမှာကြီးပဲ KB set ပေးရှိုံနဲ့တုံးတဲ့လူမရှိ user မရှိရင်လည်းဘာမှ effect မဖြစ်နာအဲ့လိုပဲညီမလေး user တွေဘလောက်များများတုံးပေးတဲ့ဒီ user တွေနဲ့အသုံးပြုဖို့အတွက်စိုင်းမရှိဘူးဆိုတော့ဘယ်လိုမှအဆင်အဲ့တော့အမတင်တော့ဒါအမယုံကြည်တာတကူကတော့ဒါဘန်ဘန်အနေနဲ့ချက်ပို့ပြီး emphasize လုပ်ပြီးတော့ KB set ပေးရဲ့အားသာချက်ပေါ့နော်တကယ်ကိုအသုံးဝင်နေဆိုတာကိုလည်းပြည်သူတွေသိတဲ့နဲ့ဒါမှလည်းအားလုံးကဝမ်းဝဲပူပေါင်းကြမှာလေဘာဖြစ်လို့လဲဆိုတော့ဘလောက်ပဲကောင်းမှတယ်ပြောညမလေးတေချာ information ဒီထက်ထဝင်မရောက်ဘူးဆိုဘယ်သူမှသိမှာမဟုတ်ဘူးအကုန်လုံးကကြောက်လို့ထွက်ပြေးမှ KB set ပေးမြင်တာနဲ့အဲ့လိုမျိုးဆိုရတဲ့အခါကျတကယ်အမသုံးချက်ချိန်မှာမအရင်အဆင်ပြေတော့တကယ်သဘောကျတယ်ဟုတ်ဟုတ်အဲဒီစားသုံးသူတွေရောဘယ်လိုမျိုးပြောချင်လဲရှင်စားသုံးသူတွေကြတာဗာပြောချင်လဲဆိုတော့အခုဗာပြောကွာအမဆိုလို့ရှိရင်အမ KB set ပေးနှစ်ခုပေါ့နော်ရှိရတော့အမကျအမဆိုင်တော့ကျတော့အမမာချန်ဖွင့်ထားတယ်နောက်ပြီးတော့ဒီအမတို့က user တက်ဖွင့်ထားတာရှိတယ်ဒါမျိုးဆိုရင်အမတခါလေကျအမငကိုရေကဟိုပတ်စံ ID ပါမသိကြင်လေးမရှိဘူးအရန်ဟိုဘယ်လိုပြမလဲအမအများတော်မြင်အမရှိမှပစ္စည်းတပုံတစ်ပင်နဲ့မှအမြင်နဲ့ပြင်သွားတာအဲ့လိုမျိုးဆိုရတဲ့အခါကျတော့ဒီပတ်စံထုတ်ရတာရောဗာအလုပ်အရန်ရှုပ်တယ်အဲ့ဒါဗာပြောကွာဟိုမတို့တနေရာသွားတယ် KB set ပေးရှိရဆို KB set ပေးရှိသိကောင်းတာပဲဆိုအမဆိုတခါလေ scan ဖတ်ပြီးပတ်စံတန်းပေးလိုက်အောင်ဆိုတော့အရန် effect ဖြစ်တယ်ကွာအဲ့တော့ဟိုတကယ်ကိုငွေကြေးကင်ရတဲ့ဟိုအခက်ခဲကိုလေဒီရော့စီရဲဆိုတော့တကယ်သုံးချိပါအဆင်ပြေပါတယ်ဟုတ်ဟုတ်အခုလိုဖြေစားပေးတဲ့တမောင်ကျေးဇူးတင်ပါတယ်ဟုတ်ကျေးဇူးများတယ်တမောင်လေးညီမလေးဟုတ်